ဟုတ်ကဲ့2023ခုနှစ်မေလ14ရက်နေ့နေ့ကင်း12နာရီလောက်မှာဖြစ်တဲ့ဘူခါဘုံတိုင်းတော့ပေါ့နော်ရခိုင်ပြည်နယ်မြောက်ပိုင်းဒီစစ်ထွေမြို့အနီးကဒီရွန်ဂျာဒုက္ခသည်တွေနေတဲ့စခန်းတွေရွာတွေပေါ့လေအများကြီးပဲထိခိုက်ပျက်စီးခဲ့တယ်ကျွန်တော်တို့သိရတော့ဆိုလူတွေကရာနဲ့ချီပြီးတည်ရလို့သိရတယ်ကနဘူးတရင်နေရလေကျွန်တော်မြန်မာနောင်းကလည်းရှေ့မှာတောက်ချောက်တရားတွေနဲ့ပတ်သက်ပြီးဆောင်းရတဲ့တရင်တွေတင်ဆက်ခဲ့တာရှိပါတယ်အခုကတော့ဒီမြန်မာပြည်မှာခံစားနေရတဲ့သူတို့ပြည်ခိုက်ပြီးတဲ့စစ်ထွေအနာကခံစားနေရတဲ့ရွန်ဂျာတွေနဲ့ပတ်သက်ပြီးတော့ဒီရွန်ဂျာတွေနဲ့ဆက်ဆက်တဲ့တော့တက်ကြလှူရှားသူတွေလည်းဖြစ်တယ်နော်ရွန်ဂျာဒီအမျိုးသားတွေလည်းဖြစ်တယ်အဲတူကတော့ဒီအမျိုးသားညီညွတ်ရေးအစိုးရရဲ့လူခွင့်ဆိုင်ရာဝန်ကြီးဌာနအချက်ပေးကိုအောင်ကျော်မိုးเนาะဒီကတူကတော့ဒီအော်စတြေးလျနိုင်ငံမှာနေထိုင်ပြီးတော့เนาะ ABRO လို့ဆိုခေါ်တဲ့ဒီဖောင်ဒေးရှင်းရဲ့เนาะတည်ထောင်သူတူဖြစ်တယ်အကိုတို့ဒီရောက်နေတဲ့ရုံကြော်ရအောင်ဒီပြည်တွင်းမှာကျန်ခဲ့တဲ့ကိုယ့်ရဲ့အမျိုးတွေညီကိုမောင်နှမတွေပြီးတော့ကိုယ့်ရဲ့ဟိုလူမျိုးစုတူတဲ့သူတွေအတွက်ဘာတွေဆောင်ရွက်နေရမျိုးရှိပါသလဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကတော့ဟိုထုံးစံအတိုင်းပေါ့နော်2012နောက်ပိုင်းဖြစ်တဲ့အချိန်တုန်းကလည်းကျွန်တော်တို့ရွန်ဂျာတွေအကုန်လုံးကျွန်တော်တို့အစည်းအဝေးထိုင်ဖြစ်တဲ့အလူငွေတွေစကောက်တယ်ဒါပေမဲ့ဟိုပို့ရတဲ့နေရာမှာအခက်အခဲတွေရှိတယ်အဲဆိုတော့ကျွန်တော်တို့တနည်းတစ်မျိုးနဲ့တော့ကျွန်တော်တို့3-5နှစ်တောက်လျှောက်ကျွန်တော်တို့တန်တန်ကြလောက်လှုပ်ဆောင်သွားတယ်သူအခုလည်းအဲ့လိုမျိုးပဲအဲကျွန်တော်တို့ဟိုအလူငွေတွေရွန်ဂျာရှင်းရှင်းထက်မှပဲအလူငွေတွေကောက်ခံကြမယ်တန်တန်တလောက်အာပြီးတော့ပို့တဲ့နေရာမှာတော့ခက်ခဲရှိတယ်ရခိုင်ပြည်မှာတည်တဲ့အတိုင်းပဲလူရှင်တိုင်းလှူလို့မရဘူးပေးရှင်တိုင်းပေးလို့မရဘူးဝေရှင်တိုင်းဝေလို့မရဘူးကျွန်တော်တို့ကဟိုစစ်တပ်စီကနေတဆင့်ဝေရတယ်ပြီးတော့တခါစစ်တပ်ကအရာကို2-3 နဲ့ရောင်းပြီးတော့တခါကော်မရှင်စားတဲ့လူကစားပြီးတော့မှဟိုကန့်သေးကိုနောက်ဆုံးရောက်တာလေဆိုတော့လူတဲ့နေရာမှာလည်းခက်ခဲတွေရှိတယ်ဒါပေမဲ့ဘလို့ပဲဖြစ်စေကျွန်တော်တို့ကတော့ဟိုဆက်လက်ပြီးတော့ကုညီလို့ရတဲ့လမ်းစာတစ်ခုရအောင်ကျွန်တော်တို့လမ်းစာတော့ရှာနေတာပေါ့ဒါပေမဲ့ထုံးစံအတိုင်းပါပဲမြန်မာဆိုရတော့သူပြောမယ်ဆိုစစ်တပ်ဆိုရပေါ့နော်အဲသူတို့အကုန်ပိတ်ထားတယ်ဒီပြန်လေကေစီလုပ်ငန်းကိုဘီဆေးဝါးကူတာမှုရောလမ်းဘေးဆက်သွယ်ရေးကိုဒီစာဝတ်နေရေးတွေလာပေးတဲ့အဖွဲ့အစည်းတွေကိုဟိုဆက်သွယ်ရေးကိုသူတို့အကုန်လုံးကန့်လန့်ပိတ်ဆို့ထားတယ်အရင်တုန်းကလိုပဲဆိုတော့အခက်ခဲတော့တော်တော်လေးကိုရှိတယ်အဲ့တော့ဟို UN လိုနိုင်ငံတကာအတိုင်းဝိုင်းအကြီးတစ်ခုကတော့ဟိုမြန်မာနိုင်ငံထဲကိုအခုမုန်တိုင်းဖြစ်သွားတာ4-5ရက်ဖြစ်တာတော့သူတို့တော့အထဲကိုသွားလို့မရသေးဘူးရိုဂျာဒုက္ခတွေနဲ့တွေ့ပြီးမှဟိုသူတို့ပေးရှင်တဲ့ဒီဥစ္စာတွေပေးလို့မရသေးဘူးဆေးဝါးကူတာဖို့ပြုစုဖို့မရသေးဘူးဆိုတော့အခက်ခဲကတော့တော်တော်လေးကိုဟိုကြုံတွေ့နေရတဲ့ဟာတော့ပုံဒါအကုန်လုံးသိပါတယ်ဒါဖုံးကွေထားလို့ရတဲ့အရာမဟုတ်ပါဘူးဒီလက်တလုံးမှာတော့အကိုရိုစီမှာဒီအန်ယူစီဘက်ကလူခွင့်ဆိုင်ရာဝန်ကြီးဌာနလည်းရှိနေပြီးနော်လွန်ကြာမျိုးသားတယောက်ဖြစ်တဲ့ကော်တုံမိုးကလည်းရှိနေပြီးဆိုတော့အချင်းချင်းထိစပ်မှုကိုဘယ်လိုသွားနေကြလဲအကိုရိုချင်းချင်းเออကျွန်တော်ဟိုအမြင်မှာတော့ဒီအခက်ခဲတွေတော့အများကြီးရှိတယ်အာပြီးတော့ဟို NUG ကလည်းဟိုဘက်မှာဟိုစစ်တပ်ကအခုထိဘယ်လိုမဆိုနေမြေတွေကိုလွှမ်းမိုးထားတဲ့ပုံမှာဟိုထိုးဖောက် NUG ဘက်ကထိုးဖောက်ဝင်ရောက်မှုအခက်ခဲတွေရှိတယ်အဲဟိုဥပမာအဖြစ်ကြည့်မယ်ဆိုရင် AA တောင်ဒီ cyclone မဖြစ်ခင်တုန်းကဟိုရခိုင်လူမျိုးနဲ့တခြားလူမျိုးတွေကိုသူတို့ဟိုလွန်မုန်တိုင်းကလွတ်မြောက်နိုင်တဲ့နေရာတွေကိုသူတို့ဟိုရွှေ့ပြောင်းပေးနိုင်ခဲ့တယ်ဒါပေမဲ့အေကပြောမယ်ဆိုရင်ရခိုင်ပြည်နယ်မှာနေမြေတော်တော်များများထိန်းချုပ်ပြီးပြီ85-90ရခိုင်လုံးလို့သူတို့ထိန်းချုပ်ပြီးပြီအဲ့လောက်အင်အားကြီးတဲ့အေတောင်သူတို့ဒီရိုဂျာမွတ်စလင်တွေရဲ့ကန့်တွေမှာလာပြီးမှကေစီလုပ်ငန်းတွေပြီးဘယ်ကိုရှောင်းရမယ်ဘာလုပ်ရမယ်ဆိုတော့သူတို့မဦးစီးနိုင်ခဲ့ဘူးဘာဖြစ်လို့ဆိုတော့စစ်တပ်ကအဲ့ဒီမှာလုံးမမှုရှိနေတယ်ဆိုတော့အခက်ခဲကတော့တော်တော်လေးကိုရင်ဆိုင်နေရတာထင်ရှားပါတယ်ဟုတ်ကဲ့ဒုတိယအချက်အနေနဲ့ကတော့ဒီလူတွေကိုကုညီနိုင်တာ၊ကဲစေနိုင်တာကလက်တလုံးမှာရှိနေတဲ့ဒီအာဏာသိမ်းထားတဲ့စစ်တပ်ရှိမယ်။ပြီးတော့နိုင်ငံတကာအခွင့်အရေးတွေရှိမယ်ပေါ့နော်။အာဏာသိမ်းထားတဲ့စစ်တပ်ကတော့လက်တလုံးမှာသူမဝင်နိုင်သေးဘူးပေါ့နော်။ဘလို့အခက်အခဲတွေရှိလို့တော့ကျွန်တော်တို့မသိပါဘူး။ဒါပေမဲ့ဒီနိုင်ငံတကာအခွင့်အရေးတွေကတော့ဒီဝင်ဖို့အတွက်ယူအန်ကိုဖွဲ့စည်းမှာတာဝန်ရှိတယ်။သူတို့လည်းစူးစမ်းနေကြတယ်လို့သိရတာပေါ့နော်။16ရက်နေ့ကလည်းယူအန်ကပြောတယ်သူတို့ဝင်ဖို့နော်အာဏာသိမ်းထားတဲ့စစ်တပ်နဲ့သူတို့ညှိနှိုင်းနေတယ်ပေါ့လေစသဖြင့်ပေါ့။ဆိုတော့ဒီကောင်ကျော်မိုးတို့အနေနဲ့ကဟိုဒီနိုင်ငံတကာအခွင့်အရေးတွေနဲ့ဒီပြည်တွင်းမှာရှိတဲ့ရွန်ဂျာဒုက္ခသည်စခန်းတွေဝင်ရောက်ကူညီနိုင်ဖို့ဘာတွေကူညီပေးနေလဲပြီးတော့ဘယ်လိုတိုက်တွန်းနေလဲဘယ်လိုညှိနှိုင်းဆောင်ရွက်နေလဲခင်ဗျာဒီကစားလုပ်ငန်းတွေဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ကဒီမုံတိုင်းတွေဖြစ်သဘာဝပင်တွေတခုကြားရောက်တဲ့အချိန်မှာဒီမြန်မြန်ဆန်ဆန်တုံ့ပြန်ဆောင်ရွက်မှုကအရေးကြီးတယ်လို့ဖြစ်ပြီးဟေးဆိုလို့ရှိရင်ဒါကအမတန်အရေးကြီးတယ်သူမဖြစ်ခင်တုန်းကကျွန်တော်တို့ကကျူတင်တတိပေးပေါ့နော် early warning လို့ခေါ်တဲ့ဒါလူတို့ကိုလုံဆော်တာတို့
လိုအပ်တဲ့ဒီ logistic ပိုင်းဆိုင်ရာကျွန်တော်တို့ကထောက်ပံ့ပူးဆောင်ရေးပိုင်းဆိုင်ရာပံ့ပိုးကူညီဆောင်ရွက်မှုတွေလုပ်တာတို့ cyclone shelter တွေကိုစနစ်တကျဒီဟိုဟာလုပ်ထားတာတို့စီစဉ်ထားတာတို့ပေါ့နော်အဲဒါတွေကလုပ်ထားဖို့လိုတယ်ဒီဟာတွေဆောင်ရွက်တဲ့နေရာမှာလည်းပဲကျွန်တော်တို့ကအရင်မြစ်တစ်ခုတည်းရှိုံနဲ့မကဘူးနိုင်ငံရေးရာစိတ်ဆန္ဒပါဖို့လိုတယ်လို့အာဒီလူတွေကကျွန်တော်တို့ကိတ္တလူသားတွေဖြစ်တဲ့ဟိုတခုဖြစ်မယ်ဆိုလို့ရှိရင်လူတပ်ပေါင်းများများစွာကိုမလူအပ်ပင်နဲ့စတေးရမယ်ဆိုတဲ့ခံယူချက်ဒါကိုကိုင်ကြီးကယ်ဆယ်ဖို့ကျွန်တော်တို့ကအစိုးရလုပ်တဲ့လူဩကျွန်တော်တို့ဒါအစိုးရဆိုရင်တော့ကျွန်တော်ဒီနေရာမှာအမျိုးသားညီညွတ်ရေးအစိုးရကိုဆုလုပ်ခြင်းဖြစ်ပါတယ်ကျွန်တော်တို့စစ်တပ်ကိုတော့အစိုးရအနေနဲ့မသတ်မှတ်တဲ့အတွက်ကြောင့်မလို့စစ်တပ်ကိုစစ်တပ်လို့ပဲဒီနေရာမှာကျွန်တော်သုံးလုံးသွားပါမယ်စစ်တပ်ကလည်းသူ့နေမြေစိုးမိုးမှုရှိတဲ့အချိန်နေရာတွေမှာသူတာဝန်ရှိတယ်ပေါ့ကုနာက AE ကလည်းသူထိန်ချုပ်ထားတဲ့နေမြေမှာသူတာဝန်ရှိတယ်။ဒါပေမဲ့ AE ကဟိုကျွန်တော်တို့ဒီနေရာမှာအတိမတ်ပြပြောရမှာကတော့ AE ကသူထိန်ချုပ်ထားတဲ့နေမြေတွေမှာထိခိုက်နေနာမှုဒီအရင်မြစ်တဲ့ကန့်သက်တွေကြားတွေကထိခိုက်နေနာမှုအနည်းဆုံးဖြစ်အောင်သူဆောင်ရွက်နိုင်ခဲ့တယ်။အဲတပြိုင်တည်းမှာလည်းပဲကျွန်တော်တို့ဒီတပ်ပုံတွေဒီဒုံမှုကွန်ရဲ့ပုံမှာရောကျွန်တော်တို့ဒီ main space CDC ကနေကြားရတဲ့ဟာတွေရှိတယ်ပေါ့နော်။ဒါရိုဂျာတွေကိုလည်းသူတို့ကကွန်ကြီးဒီရှေ့ပြောင်းပေးတာတို့ပါတို့ဒါအေးကလုတ်ပေးခဲ့တဲ့ဟာတွေရှိတယ်ဒါကကျွန်တော်တို့ Ranger တွေအနေနဲ့အဲဒီအတင်းမဲ့ပြုတ်တင်တဲ့ကိစ္စပေါ့နော်ဒါဘယ်လိုဝင်ဖြစ်ဖြစ်ဟိုကျွန်တော်ဟိုအသက်ပေါ်မှာများစွာကယ်တင်နိုင်ခဲ့တယ်ဒီဘက်မှာစစ်တပ်ကထိန်းချုပ်ထားတဲ့နေမြေမှာကျတော့အလားတန်တူတဲ့စီမံဆောင်ရွက်မှုတွေမရှိခဲ့ဘူးစစ်တပ်ကပူပူးအရင်မြစ်ကပူများတဲ့အေးနဲ့ရှင်းမယ်ဆိုလို့ရှိရင်ဒါပေမဲ့သူကဘာကြောင့်မလုတ်ခဲ့လဲဆိုတဲ့ခါကျတော့မလုတ်ချင်လို့စိတ်ဆန္ဒမရှိလို့ဒီလူတွေကိုတည်စီချင်လို့ပဲသူမလုတ်ခဲ့တာဖြစ်တာရှင်းရှင်းပဲအဲ့တော့တုံးပြန်ဆောင်ရွက်တဲ့နေရာမှာလည်းအခုကျွန်တော်တို့2008တုန်းကနာဂစ်တုန်းမှာသူတို့ဒီလိုပဲလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့ပြည်တွင်းအဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေကိုရပ်ပေါင်းမြောင်များစွာမုံတိုင်းပြီးသွားပြီးနောက်ပိုင်းရပ်ပေါင်းမြောင်များစွာကန့်သက်ထားခဲ့တဲ့ဟာတွေကသက်သေတာတကာရှိတယ်။အခုလည်းဒီလိုပုံစံပဲဒီကုလသမဂ္ဂမန်ဒေးတရထားတဲ့အဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေအရက်ဖက်လူမှုအဖွဲ့အစည်းတွေကိုလွတ်လွတ်လပ်လပ်နဲ့ဒီလူသားချင်းစာနာထောက်ထားမှုအကူအညီကိုပေးပိုင်ခွင့်လူသားချင်းစာနာထောက်ထားမှုအကူအညီပေးဖို့အတွက်ကျွန်တော်တို့ကဒီသတင်းချက်လက်တွေလိုအပ်ပါတယ်အဓိကဘာလိုအပ်တယ်လဲဥပမာတောက်သုံးရည်တို့ဒီအမှုကပစ္စည်းတို့အမျိုးသမီးတွေရဲ့ကုန်သိက္ခာပိုင်းဆိုင်ရာပစ္စည်းတို့စသဖြင့်ပေါ့နော်ဒီအစားအသောက်တွေလိုအပ်တဲ့ဟာတွေရှိတယ်။ဒါတွေကိုအချိန်မီမရဘူးဆိုလို့ရှိရင်ဘုံတိုင်းတိုက်ပြီးတည်ဝါတဲ့ဒီတူတင်ကျူတင်ပြင်ဆင်မှုကျူတင်သတိပေးမှုမရှိလို့တည်ဝါတဲ့ပမာဏထက်အများကြီးပူပြီးတည်သွားနိုင်တယ်။နိုင်ငံတကာအဖွဲ့အစည်းတွေကူညီမှုမရတဲ့အတွက်ဒီရွန်ဂျာဒုက္ခသည်စခန်းထဲမှာတေဆုံးမှုတွေဖြစ်လာပြီလားနေစဉ်ဖြစ်ပေါ်နေပြီလားခင်ဗျာ။ရောဂါပေးရရောတူပွားနေကြပြီလား။လူတွေဘယ်လိုနေထိုင်ကြလဲခင်ဗျာအခုလေ။အဲတဖက်ကကြည့်မယ်ဆိုရင်တော့ဘယ်လိုရှိလဲဆိုတော့ရွန်ဂျာတွေကစိုက်ကလုန်းလာမာကိုတိနေတယ်။နိုင်ငံတကာကလည်းတိတယ်။စစ်တပ်ကလည်းတိတယ်။တရက်နှစ်ရက်မဟုတ်ဘူး။ဈေးရက်နှစ်ပတ်သူတို့ကြိုတိထားတယ်။ဒါပေမဲ့စစ်တပ်ကအာဏာသုံးပြီးတော့ဒီလူတွေကိုမင်းတို့ဒီနေရာနေသွားပါဘယ်မှာသွားပြီးတော့နေရာခိုးပါကာကွယ်ပါဆိုပြီးတော့အမိန်ဥပဒေမထုတ်သွားဘူး။ဒါပေမဲ့တချို့နေရာတွေမှာစစ်တပ်ကပြောစရာတွေရှိတယ်ငါတို့ကအတင်းအဓမ္မမလုပ်ဘူးပါညာလိုမျိုးတွေရှိတယ်ဆိုပါစို့ဒီ ICJ hearing မဖြစ်ခင်မှာဟို match လ30မတိုင်ခင်မှာဒီမြောက်ဦးနဲ့ဒီမြေပုံဒီဟိုဗါလဲတောင်ပေါ်ကန့်နေမှာစစ်တပ်ကသွားပြီးတော့ဟို Ranger တွေအကုန်လုံးမွတ်စလင်တွေအကုန်လုံးကန့်ထဲရှိတဲ့လူတွေ30ရက်နောက်ဆုံးထားပြီးတော့ဒီနေရာတွေမှာမနေရဘူးတိုက်တဲ့နေရာကိုသွားဒီနေရာမှာမနေနဲ့ပြန်လည်နေရာရှာထားမှုလည်းမလုပ်ထားဘူးသူတို့ရဲ့ရွာဟောင်းတွေကိုလည်းသွားခွင့်မပြုဘူးသူတို့ကအတင်းအဓမ္မမောင်းထုတ်တယ်ဆိုတော့ဒီလူတွေအကုန်လုံးမြေပုံမှာရောကြောက်ဖြူမှာရောဒီလူတွေအကုန်လုံးသွားလိုက်ရတယ်ဆိုတော့ဒီလိုမျိုးစိုက်ကလုန်းဖြစ်လာမဲ့ဟာကိုတည့်ရဲသားနဲ့ဘာဖြစ်လို့ဒီပါဝါကိုမသုံးတာလဲဆိုတော့ဒါမိခွန်းထုတ်စရာဖြစ်နေတယ်အဲ့တော့ရွန်ဂျာတွေမှာစစ်တွေမှာနိုင်ငံတကာတည်တဲ့ရွန်ဂျာတွေကဒီကန့်ထရရနဲ့သွားလာခွင့်မပြုဘူးသွားလို့ရပဲနေရာတွေရှိပေမဲ့လေနေရာပမာဏနဲ့လူဦးရေပမာဏနဲ့မမျှတဘူးအဲ့တော့ဘုံကြီးကျောင်းတွေကျောင်းတွေတက္ကသိုလ်ကျောင်းတွေရှိတဲ့နေရာတွေမှာလည်းရှိမယ်ဒါပေမဲ့အဲ့ဒီမှာရခိုင်တိုင်းရင်းသားတွေကြိုပြီးရောက်နေတဲ့လူတွေလည်းရှိမယ်အဲ့တော့ဆက်လက်ပြီးတော့ clash တစ်ခုမဖြစ်အောင်လေမသွားဖြစ်တာလည်းရှိမယ်ပြီးရွန်ဂျာတွေသွားမယ်လူထုနဲ့လူအုပ်နဲ့သွားမယ်ဆိုရင်အမြဲတမ်းစစ်တပ်တို့ရေးတို့ကသူတို့ကနောက်ကနေဂတ်ထောက်ပြီးမှသူတို့ကသွားခွင့်ရှိတာဆိုတော့ရွန်ဂျာတွေကတည်ရသားနဲ့မုံတိုင်းလာမယ်ဘဟုစင်တာဖြတ်သွားမယ်ဆိုတဲ့ဟာကိုတည်ရသားနဲ့သူတို့ကငုတ်တုတ်ထိုင်ပြီးမှရင်ဆိုင်ပြီးတော့တေဆုံသွားတာဖြစ်တယ်အဲ့တော့တေဆုံးမှုဥယျာဉ်ထဲလောလောဆယ်ပျောက်ဆုံးမှုဥယျာဉ်ကပုံများနေတယ်ဥမာပြောမယ်ဆိုရင်ဒီစစ်တပ်ဆိုရကဟိုပြီးခဲ့တဲ့ဆိုက်ကလုန်းနာဂစ်တုန်းကရာကျော်ပဲတည်တယ်လို့ပြောတယ်ဒါပေမဲ့နောက်ဆုံးသိန်းကနန်းနဲ့တည်သွားတယ်ဆိုတော့အခုလေတည်တဲ့ကနန်းကပုံပြီးတော့များလာနိုင်တယ်ပြီးတော့
ီးတော့ထိခိုက်နေတာမျိုးရှိလားဆိုရင်ရှိတယ်အများကြီးတချို့တွေမတည်ပြီးနဲ့ကြံခဲ့တဲ့လူတွေရှိမယ်တချို့တွေယောဂဖြစ်တဲ့လူတွေရှိမယ်ကတ်ဆိုက်ယောဂတွေကြားလာမယ့်ဟာတွေရှိတယ်ဒါတွေကိုပြန်လေကေဆေးလုပ်ငန်းတွေပြန်လေထူထောင်ရေးလုပ်ငန်းတွေကိုတားမြစ်ထားမယ်ဆိုရင်တော့ဆက်လက်ပြီးမှလူသိမှုများလာနိုင်တယ်ဆိုတော့ဒီနေရာမှာနိုင်ငံတကာအခမ်းကဏ္ဍကဘာတွေလှုပ်သိမ်းလဲဆိုတော့မြန်မာနိုင်ငံရဲ့အခြေအနေကိုနိုင်ငံတကာကသိနေတာတော်တော်ကြာပြီတနည်းနည်းမဟုတ်ဘူးဒီနောက်ဆုံးအခြေအနေကိုသုံးသပ်မယ်ဆိုတော့2012ကနေ10ခုနှစ်ကျော်ပြီဆိုတော့သူတို့မှာရှိတဲ့သုံးသင့်တဲ့ပါဝါကိုသုံးပြီးမှလူမှုကေဆေးလုပ်ငန်းတွေကိုသူတို့လုပ်သင့်တယ်မြေပြင်ပေါ်မှာသွားပြီးမှအခု4-5ရက်ဖြစ်တာတော့စားနေရိတ်ခါတွေရောညတွေစီကိုမရောက်ဘူးလူတွေအများကြီးပဲမြေကြီးပေါ်မှာလေးနေတာရှိတယ်စားစရာတောက်စရာမရှိဘူးနဲ့ဒီတိုင်းပြတ်နေတာရှိတယ်အလောင်းတွေရှာလို့မရတာရှိတယ်ပြီးတော့ဒီဥစားကရောညတွေရှိတဲ့ကန့်က2012ကတည်းကနေသူတို့တွေဟိုအတင်းပို့ပြီးခံလိုက်ရတဲ့နေရာပေါ့နော်ဒီသေးရှောင်းပင်လေကန့်ချေတောက်လျှောက်ဆိုတော့ကန့်ပေါင်း16ခုလောက်ရှိတယ်15ကနေ16ခုလောက်ရှိတယ်ဆိုတော့အဲ့ဒီနေရာမှာသူတို့တွေနေနေတာကြာပြီဆိုတော့အဲ့ဒီမှာဘာမှလုံချုံမှုတွေဘာတွေညာတွေဘာမှမရှိဘူးအာမခံမှုတွေမရှိဘူးဆိုတော့ဒါထင်ရှားတယ်စစ်တပ်ကဒါတေမက်တေမင်းလာနေတဲ့လမ်းကိုသူတို့ကိုဖွင့်ပေးထားလိုက်တဲ့ပုံစံမျိုးတက်ရောက်နေတယ်ဒါတော့တော်တော်လေးကိုထင်ရှားတယ်ဆိုတော့ကျွန်တော်တို့ဘက်ကစစ်တပ်ဘက်ကဘာမှအားကိုးစရာလည်းမရှိဘူးသူကတော့အရင်လုံနေကြတိုင်းပဲသူကတောက်လျှောက်လုတ်သွားမှာပဲဒါကျွန်တော်တို့ကသိပြီးသားဖြစ်တယ်ဟုတ်ကဲ့ကိုကြီးကျေးဇူးပါပြီကဆိုတော့ဒီကိုတော်မှုကဒီတက်တက်ကကြတော့လေဒီသူတို့လာခေါ်ပါတယ်မလိုက်တာပါစသဖြင့်ပေါ့လေဆိုတော့တကယ်ပဲတက်ခတ်ကဒီကိစ္စတွေကိုတကယ်ပဲလှုပ်ဆောင်ခဲ့သလားကွန်ကြုံမှုတို့ဘယ်လိုများယူဆပါတယ်လဲခင်ဗျာဟုတ်ကဲ့လှုပ်ဆောင်ခဲ့အဲ့လိုပဲလှုပ်ဆောင်ခဲ့ရင်တည်စရာအကြောင်းမရှိဘူးအခုတည်ဆုံးသွားတဲ့လူကြီးပမာဏပျောက်ဆုံးသွားတဲ့လူကြီးပမာဏသူတို့ပြောတဲ့ဟာတွေကဒီတက်ဒီဝါရဖြန့်ချီမှုတွေလင်ညာပြီးပြောတဲ့ဟာတွေပဲဖြစ်တယ်လို့ကျွန်တော်တို့ကဟုတ်တတ်မှတ်တယ်ဘာဖြစ်လို့လဲဆိုတော့ဒီကျွန်တော်တို့လက်ရှိရနေတဲ့ရလက်ကသူတို့လောက်ခဲ့သလားမလောက်ခဲ့ဘူးလားဆိုတဲ့ဟာကိုအခဲကက်ဟိုဟာလောက်ပြီးနိုင်တယ်ဆုံးဖြတ်ပြီးနိုင်တယ်ချက်ဖြစ်တယ်သူတို့တကယ်လို့အဲ့လိုလောက်ခဲ့သည်ရှိတော့ဟိုလူတွေမလွဲပင်နဲ့တည်ဆုံးစရာကြောင်းမရှိဘူးဘယ်သူမှမုံတိုင်းလာမယ်ကိုယ့်အိမ်မှာကိုနေပြီးအဲဟိုတည်မယ်ဆိုတဲ့ပုံစံမျိုးကအဲ့ဒါဟိုဟာမရှိဘူးကျွန်တော်တို့လူတဘာဘွားရပဲဖြစ်ဖြစ်သတိစံတော်ဟိုဒဇွန်တကုဟိုဟာဖြစ်ရင်ဒီလို့ရကိုကျွန်တော်တို့ဖတ်ပြီးကြတာပဲလူဆိုရင်တော့သိရင်ရှိတယ်သိတရားရှိတယ်လို့ဆိုတော့ပို့ပြီးအသက်ရှင်ရှင်တဲ့စိတ်တည်းရှိတယ်အဲ့ဒီအတွက်သူတို့မလုခဲ့လို့တည်တာဖြစ်တယ်တို့လူနိုင်ငံမဲ့ဖြစ်နေတဲ့အခြေအနေပေါ့လေနော်အခုကိုယ်တိုင်ဒီရိုဂျာစကန်တွေမှာနေခဲ့ရိုဂျာဒီရက်ကွက်တွေနော်ယွာရီမှာနေခဲ့ရဘူးတော့ရိုဂျာမျိုးသားတယောက်နေတဲ့ဒီနိုင်ငံမဲ့ဖြစ်တဲ့အခြေအနေဘယ်လိုခံစားချက်တွေနဲ့အခုဟိုနေခဲ့ရလဲအဲ့နေရာတွေမှာလေအဲ့ပေါ်ကျွန်တော်တို့ဟိုပြောမယ်ဆိုရင်တော့တာမန်ဟိုမြန်မာနိုင်ငံသားတယောက်နဲ့နိုင်ငံချင်းမယ်ဆိုရင်ကျွန်တော်တို့မှာဘာခွင့်မှမရှိဘူးသွားခွင့်လာခွင့်ဆေးဝါးကူတာခွင့်ကြောင်းတက်ခွင့်အကုန်လုံးကန့်သက်ရှုပ်ရှိထားတယ်ဒါလုံးဝမြင်ပြီးသားလုံးဝကလေးရလေးမြင်နေရတယ်အာပြီးတော့ဒီလိုမျိုးလုံးရက်ကိုကျူးလွန်နေပါတယ်ဟိုလူမျိုးသုံးတက်ဖြတ်တဲ့အစီအစဉ်တွေလုပ်နေပါတယ်ဒါမှမဟုတ်လူမျိုးသုံးပြုံးတီးသွားအောင်လုပ်နေပါတယ်ဆိုတော့အထောက်အထားတစ်ခုကြံခဲ့တယ်လို့ပဲကျွန်တော်တို့ကထပ်ပြောရမယ်အခုလေဒီမုံတိုင်းဖြစ်တဲ့ပြဿနာမှာဒီတေဆုံမှုတွေဟိုလိလူပြူမှုတွေတာဝန်မချေမှုတွေပြီးတော့သူတို့ဟာသူတို့တေပစီဆိုပြီးဒီတိုင်းပစ်ထားတဲ့လုံရက်တွေကပြောမယ်ဆိုရင်ဂျီနိုဆိုက်ရဲ့အမှုထဲမှာတစ်ခုပါတယ်လို့ပြောရမယ်ဆိုတော့အခုလေဒီနိပေါင်း60 80ကဖြစ်လာတဲ့ဟာကိုစစ်တပ်ကတော့မဖြစ်လာပါဘူးဆိုပြီးညင်းတယ်ဒါမှမဟုတ်အထောက်အထားတွေကြံခဲ့တယ်ဖြစ်လာမဖြစ်လာဆိုတာအခုထိပဲကြံတာပေါ့နော်အဲ့လိုမျိုးဟိုဘက်ကိုသွားလို့မရယွာကိုထွက်လို့မရဟိုဘက်ကထောက်ခံစားလို့လိုက်အပြင်ကိုထွက်လို့မရလိုက်ဆိုတော့လူတယောက်ရဲ့ဟို daily life ပေါ့နော် daily life အကုန်လုံးကိုကန့်သက်ထားတဲ့ဆိုကြရတဲ့ဒါကဟိုပြောစရာမလိုတော့ဘူးဒါကသူ့ကိုအဆုံးစီရင်တာနဲ့အတူတူပဲဟိုမြန်မြန်စီစဉ်တာနဲ့ဟိုနည်းနည်းလေးနဲ့ဖြည်းဖြည်းလေးသူ့ဟာသူတေးပစီဆိုပြီးတော့စီစဉ်တာနဲ့ပဲကြွားတယ်ဆိုတော့ဒါကတော့လုံးဝဟိုပြောမယ်ဆိုရင်လူမျိုးတုံးဟိုဖြစ်သွားအောင်လို့စီစဉ်တဲ့အထက်မှာပါတယ်ဆိုတော့ကျွန်တော်တို့ကတော့ဒါမြင်တယ်မုံတိုင်းပေါ့နော်ဘုကဆိုင်ကလုံးမုံတိုင်းကြောင့်အိတ်တန်ကြောင့်ပေါ့နော်ဒီထိခိုက်ပျက်စီးရတာတွေနဲ့ပတ်သက်ပြီးတော့နော်ဒီတကယ်ဆုံးရှုံးသင့်တာရသူတေဆုံးရသူတွေနော်ဒါတွေနဲ့ပတ်သက်ပြီးတော့နော်ဒီအခြေအနေတွေအားလုံးကိုလာရောက်ဖြေကြားပြီးတော့နော်ကျွန်တော်တို့အခြေအနေမြေပြင်အခြေအနေရောဒီအစိုးရ policy တွေရောပေါ့လေဒါတွေတော့ပြပြီးတဲ့အတွက်ကျွန်တော်တို့ဒီမှာတော့အထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့